မင်္ဂလာပါရှင်ဒီနေ့မှာတော့ jet stream ဆိုတဲ့ reorder question လေးကိုဘယ်လိုဖြေသလဲဆိုတာကိုအတူတူကြည့်လိုက်ကြရအောင်เนาะပထမဦးဆုံးအနေနဲ့ skimming and scanning လုပ်ပြီးမှဒီ reorder ဟာဘာအကြောင်းကိုပြောတာလဲဆိုတာကိုသိအောင်လုပ်မယ် skim and scan လုပ်လိုက်တဲ့အခါမှာ northern hemisphere airplane air jet stream ဆိုတာပါတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ reorder ဟာ jet stream ရဲ့ northern hemisphere ရဲ့ air ရဲ့အကြောင်းကိုပြောတဲ့ reorder ဖြစ်ရမယ်။ဒါပြီးရင်တော့ topic sentence ရှာမယ် The waves propagate eastward ဆိုတော့မသိချသေးဘူးခဏထားချမယ် They are caused by ဆိုတော့ topic sentence မဟုတ်တော့ဘူး since the progress of an airplane ဆိုတော့ progress တစ်ခုခုကြောင့်မလို့ဆိုတော့ဒါဒီလက် topic sentence ဖြစ်နိုင်ဘူး jet stream narrow switch currents of tubes မသိချသေးဘူးခဏရွှေ့ထားမယ် instead of moving along a straight line instead of လို့ပြောတဲ့ကြောင့်မလို့အရှိမတစ်ခုခုတော့ပါရမယ်ဒါဒီလက် topic sentence ဖြစ်နိုင်ဘူးဆိုတော့ဒီနှစ်ခုထဲကဘယ်ဟာ topic sentence ဖြစ်မလဲဖတ်ကြည့်လိုက်တဲ့အခါမှာ jet stream ကဘာလဲဆိုတာကိုပြောပြထားတာဖြစ်တဲ့အတွက်ကြောင့်မို့သူဒီပို့ပြီးမှ topic sentence ဖြစ်နိုင်ခြေရှိတယ် Jet stream narrow switch current of tubes of air found at heights ranging from 7 to 8 me above the surface of the earth ဆိုတော့ဒါဒီ introduction စာကြောင်းပေါ့ဒါပြီးရင်သူ့ရဲ့အတွဲကိုရှာမယ်ဆိုတော့ the waves ကမဟုတ်ဘူး they are caused since the progress ကလည်းမဟုတ်ဘူး instead of moving along ဆိုတော့ဒီဟာဒီဖြစ်နိုင်မယ်နော် they are caused by great temperatures differences between adjacent air masses ဆိုတော့ they are caused ဆိုတာ jet stream ကိုပြောတာပေါ့နော် jet stream ကိုပြန်ပြောထားတာဆိုတော့ဒါသူ့ရဲ့အတွဲဖြစ်မယ်နောက်ထပ်သူ့ရဲ့အတွဲကိုပြန်ထပ်ရှာမယ် the waves ကြောင့်ပြောသေးဘူးမဟုတ်နိုင်ဘူး since the progress ကြောင့်ပြောသေးဘူးမဟုတ်နိုင်ဘူး instead of moving along straight line the jet stream flows in the jet stream ဖြစ်နိုင်တယ် jet stream ဒါဒီ jet stream ဘယ်လိုဖြစ်လဲဆိုတော့ဒါဒီလဲ jet stream အကြောင်းပြောတာပဲဖြစ်နိုင်တယ် instead of moving along a straight line the jet stream flows in a wave like fashion ပေါ့နော်ဟုတ်ပြီဒါပြီးရင်သူ့ရဲ့အတွဲကိုရှာမယ်သူ့အတွဲကိုရှာမယ်ဆိုတော့ since the progress of an airplane whether tailwinds or encounter the northern hemisphere the jet stream the waves the waves ဆိုတော့ matching words ဆိုတဲ့ method နဲ့သူတို့နှစ်ခုကအတွဲဖြစ်မယ်ဒီမှာ northern hemisphere ဒီမှာလည်း northern hemisphere ဆိုတော့ matching words အတွဲနဲ့သူဒီအတွဲဖြစ်မယ် matching words method နဲ့ဆိုရင်သူတို့နှစ်ခုဟာအတွဲဖြစ်မယ်ဆိုတော့ဖြည့်ပြီးသွားပြီဖြစ်တော့မှန်လားမမှန်လားစစ်ကြည့်မယ်ဟုတ်အဖြေကတော့အားလုံးမှန်သွားပါပြီဒီ၃ချောင်းဒီ jet stream အကြောင်းကိုပြောတယ် jet stream they are caused ဒီမှာ jet stream အကြောင်းပြန်ပြောတယ်ဒီမှာ a wave like fashion the waves matching words method နဲ့ pair လုပ်ထားတယ် northern hemisphere ဒီမှာလည်းin the northern hemisphere ဆိုတော့ matching words အတွဲနဲ့ pairing လုပ်ထားတာဖြစ်တယ်ဒီလိုစဉ်းစားပြီးမှဒီ jet stream ဆိုတဲ့ reorder question ကိုဖြေရှင်းထားတယ်ဆိုတာကိုအတူတူလိုက်ပြီး practice လုပ်ကြည့်တဲ့အခါမှာနားလည်မယ်လို့မြင်ပါတယ်နားထောင်ပေးတဲ့အတွက်ကြောင့်မို့လို့လည်းအားလုံးကိုကျေးဇူးတင်ပါတယ်နော်